我就感冒的，感冒的，又用饭的压力逼的，好吧呗。Okay, aku solo shin no season 2 pi wa ba bi aku naw song episode 8 ka le nen ne le yo slow phit de paw no ho storyline le tin thlaw taw ma yaw wa wu action kan ni ma ba be me mai de scene ni yo ba de da mae a lo nen ne me ko thau sa le yi le shi ya paw no kaung na le di yo ma kaung na le di yo a lo episode 8 ko chi pi yo swin ni ja me ဒီ episode ကတော့ The Queen Who Ever Was လို့နာမည်ပေးထားတယ်။ဒါကတော့ Rhaenys ကိုခေါ်ခေါ်နေတဲ့ The Queen Who Never Was ဆိုတဲ့ nickname လေးနဲ့ဆင်နေပေါ့နော်။ဒါပေမဲ့တူတော့မတူဘူး။အဲ့တော့ Rhaenys ကိုပြောတာတော့မဟုတ်ဘူး။ Rhaenyra ကိုပြောတာဖြစ်မယ်။ပြောချင်တာကတော့ Rhaenys ကတော့ကံမပါလာလို့ဘယင်မမဖြစ်ခဲ့ပေမဲ့ Rhaenyra ကတော့ဘယင်မဖြစ်ဖို့ငငယ်လေးကကံပါလာတယ်ဆိုတဲ့ပုံစံမျိုးပေါ့နော်။ပိုးတော့ကတော့ဒီ episode ကတော့ demon နဲ့ hero ဟောအကြောင်းပဲပေါ့နော်ဒီ story line လေးလည်းနည်းနည်းတော့စောင့်လိုက်ရပါမယ်ဒါပေမဲ့ပြီးွားပြီအဲ့တော့ hero ဟောလေးအကြောင်းကိုနည်းနည်းပြောမယ် hero ဟောမှာတော့အများကြီးထူတယ်အခု demon လည်းသူလိုချင်လာပါပြီဆိုတော့တက်သားတွေရွာပြီခြေတက်မှုလည်းပြည့်စင်နေကြပြီ renewal လောက်လိုက်တဲ့ sabaron လည်း hero ဟောမှာဘာတွေဖြစ်နေပြီလဲအခြေအနေစနေနာဖို့ရောက်လာတယ်ဒါပေမဲ့ဒီလူလည်းထင်တော့တော့မယုံအောင်ရနေရာဒီလူကိုလှက်လိုက်တယ်ဆိုတာဒေမိုသူ့ကိုပြစ်ပြီးသူ့အတွက်သူထိနေရဖို့လုပ်တော့မယ်ဆိုတာဟုတ်လားဆိုပြီးတော့ကြည့်ကင်တာအဲ့တော့တော့ဟုတ်ကဲ့ဟုတ်ကဲ့ဆိုပြီးတော့ထွက်သွားတာပဲဒါပေမဲ့ဒီလူကဒေမိုဘယင်လို့ပူတော့အားပေးလိုက်သေးရဲ့ရှေ့ episode တွေတုန်းကဝါကောင်ဆက် meeting တွေမှာသူကရနေရာအားမရဘူးထင်ပါတယ်အဲ့ဒါနဲ့အခုဒေမိုသာခွဲရမယ်ဆိုလို့ရှိရင် support လုပ်မယ်ဆိုပြီးပြောတယ်ဒါပေမဲ့ဒီမွန်ကနောက်ဆုံးတော့ရနေရောသစ္စာမဖောက်ဘူးအားလုံးရှိမှဒူးထောက်ပြလိုက်တယ်ဟိုလူလဲရည်ရဲရှက်ပြီးတော့ထွက်ပြေးသွားတယ်မီးစရာရှိတာဒီမွန်ကဘာလို့စိတ်ပြောင်းပြီးရနေရောကိုလွယ်လွယ်နဲ့အရှုံးပေးလိုက်တာလဲပေါ့နော်ဘာလို့လဲဆိုတော့သူလဲအစကအဲ့လိုလုပ်ဖို့ပလန်ရှိတယ်ဂျိုင်းမမစိတ်ပြောင်းသွားတာစတိုရီလိုင်းရတော့reason တစ်ခုပြထားရပေါ့နော်သူ့အိမ်မက်တွေထဲမှာ Viserys နဲ့တွေ့ပြီးတော့ဘယင်ဖြစ်စဉ်စိတ်နှဲသွားရရဲ့ပြီးတော့နောက်ဘာဖြစ်မယ်ဆိုတာကိုအကြမ်းမြင်ရပြီးဒီထက်အရေးကြီးရရရှိပါလားဆိုပြီးမလို့ချင်တော့ရရဲ့ပေါ့နော်သူဒီ we were တပင်ယူကိုင်လိုက်တဲ့အချိန်မှာမြင်လိုက်ရတွေကအများကြီးပဲငကားရဲ့သေးွားရော white walker ရောက်လာရော Daenerys အကြောင်းရော three eye ravens ရောတွေ့တယ်အဲ့မှာ three eye ravens ကငငယ်လေးပဲရှိသေးတယ်ဒီမွန်ပြောပုံရတော့သူအရာတွေကိုကြိုမြင်လို့တကယ်အရေးကြီးတဲ့တိုက်ပွဲတိုက်ဖို့အချင်းချင်းရံမဖြစ်ချင်တော့တဲ့ပုံပေါက်တယ်ကာနားတော့နားလဲပြီမဲ့ပိုးအနေနဲ့တော့တိတ်တော့သဘောမကျဘူးဘာလို့လဲဆိုလို့ရှိရင်ဒေမိုစိတ်ပြောင်းသွားဖို့ပထမ reason တစ်ခုနဲ့လုံလောက်ပြီလို့ထင်တယ် white walker ဘာလို့ဒီလိုမလိုဘူးပေါ့ကွာသူအိမ်မက်တွေမက်ပြီးနောင်နာတွေရနေပြီ character ကနည်းနည်းချင်းစီ develop ဖြစ်နေတာကိုသူစိတ်နဲ့သူကောင်းသွားမဟုတ်ဘဲနဲ့ဒီလိုတခြား factor တွေကြောင့်စိတ်ပြောင်းသွားသလိုမျိုးထက်ထည့်လိုက်တော့သူ character development ဖြစ်စီမဲ့အရာကိုနည်းနည်းတော့မှေးမိသွားတယ်လို့ခံစားစေရပေါ့နော်အဲ့ဒါကိုတော့တိတ်တော့သဘောမကျအူပြီးတော့ House of the Dragon မှာ Game of Thrones နဲ့အကြောင်းတွေကိုအဲ့လိုမဆိုင်မဲနဲ့အဲ့လို fan service အနေနဲ့ဆွဆွဲထည့်ပြနေတဲ့ဥစ္စာလေးတွေကိုအရင်မကြိုက်ဘူးပေါ့နော်။ဘာလို့လဲဆိုတော့ Korea ကဒီ Game of Thrones ရဲ့ season 7နဲ့8ကိုတော်တော်မကြိုက်ခဲ့တဲ့နေရာမှာပါတယ်ပေါ့နော်။အဲ့တော့အဲ့တုန်းကဇသိမ်းမလားခဲ့အကြောင်းတွေကိုသူတို့ကအဲ့လိုပြင်ပြင်ပြနေရောပြင်ပြင်ပြီးတော့ဇသိမ်းမလားခဲ့အကြောင်းတွေပြင်ပြင်သွားသွားကြီးရတယ်ပေါ့နော်။အဲ့ဒါလေးတွေနည်းနည်းတော့ feature ပေါ့နော်။အမေ white walker တွေလာဖို့ဆိုတာလဲ200လောက်လိုသေးရဲ့ဂျင်းမဘာလို့လို့ဘာမှထူးမှာမဟုတ်ဘူးအဲ့ဒါကို fan service အနေနဲ့ဟဲဟိုမှာ Daenerys တွေတော့ဟိုမှာ white walker တွေဆိုပြီးတော့အဲ့လိုလိုက်လုပ်ပြနေအမှန်တမ်းပြောတော့မကြိုက်ဘူးပေါ့နော် House of Dragon ရဲ့ story က Fire and Blood Saga အထဲမှာလဲပြီးပြီးသားGeoff Shira ကိုကောင်းကောင်း adapt လုပ်နိုင်လို့ရှိရင် Cool Shot ကိုပိုရက်တီလို့ရရကွာဂျင်းမတို့မှီစရာမလိုဘူးအဲနမတဲ့ပါတော့ဒီကဲမှာနောက်ထပ်ထူးတာတစ်ခုကတော့ဒေမွန်နဲ့အဲလစ်ညာဘက်ဝေဝုတပင်ကြီးသွားတော့ကဒီအကောင်လေးတစ်ကောင်တွေ့လိုက်ရတာပိုးလေးအစကအဲကောင်လေးကဘာကောင်လေးလဲတော့တိကျမသိဘူးပေါ့နော်ဟိုဂျိုလေးနဲ့ဆိုတော့ Children of the Forest လည်းမဟုတ်ဘူးအကောင်လေးကနည်းနည်းလေးတီးတဲ့ပုံတော့ပေါက်တယ်ဘာကောင်လေးလဲတော့မသိဘူးပေါ့တချို့ကတော့ဒါ Green Man လို့ပြောကြတယ်တိကျစစကြည့်လိုက်ရင်တော့လည်းကြိုက်တယ်အဲ့ဒါတော့ဟုတ်လောက်တယ်green man တွေက god ice ရေကန်ထဲမှာနေတယ်သူတို့ကအဲ့ရေကန်ထဲကကျွန်းပေါ်မှာရှိတယ် wheel wood တပင်တွေကိုစောင့်ရှောက်ပြီးရဲ့အဲ့တော့နေရာနဲ့လည်းနှီးရဲ့အချို့ကဂျူရီပါတယ်လို့ပြောကြတယ်အဲ့တော့တေးကြတော့ပဲဒါပေမဲ့ green man တွေကစောင့်ထဲမှာတော့ရှိမရှိမသိကြသေးဘူး
တခြား character တွေ mention လို့သာသိရတာအခုတော့ TV show မှာတကယ်ရှိမှန်း confirm ဖြစ်သလိုဖြစ်သွားတာပေါ့နော်အဲအဲ့လို fan service မျိုးလေးတွေဆိုရင်တော့ကြိုက်တယ်ပြီးတော့ဒီစင်မှာထူးဆန်းတာကဒီမွန်အချားမြင်ရတော့ငါဟလီနာကိုလည်းတွေးလိုက်တယ်ဟလီနာကသူ့ကိုစကားလာပြောတာအစကတော့အိမ်မက်လိုပဲထင်တာဒါပေမဲ့နောက်စင်းတစ်ခုမှာဟလီနာအဲ့စကားတွေကိုအပြင်မှာပြောနေအောင်တွေ့ရတယ်အဲ့တော့သူဒီမွန်ရဲ့ vision နဲ့ဝင်ပြီးစကားပြောသွားရဆိုတာကိုပြတာပေါ့နော်အဲ့တော့မေကိုထုတ်ဆရာဖြစ်တာကဟလီနာကတခြားသူတွေကိုအိမ်မက်တွေထဲကနေပြီးတော့တူတူတွေ့လို့ရတာလားပေါ့အဲ့လိုဆိုရင်သူ့ပါဝါနည်းနည်းတော့မြင့်သွားပြီ။ဒါပေမဲ့ဒီမွန်သူဘာလို့စကားသွားပြောရလဲတော့မသိဘူး။သူ့သားကိုတက်လိုက်တာဒီမွန်ဆိုတာမိွားလားတော့မသိဘူး။ဟန်ရိုဟိုကိုရနေရရောက်လာတော့နောက်ဆုံးတော့အားလုံးအဆင်ပြေသွားရပေါ့။အဲ့လိုပြေးမယ်ဆိုတော့လည်းတိရောတိကြမှာပါ။အဲရီရတခုကဒီမွန်ကဘာလို့ Revelance ကလူတွေသူ့ဘက်ပါမယ်ချင်နေရလဲတော့မသိဘူး။ရှေ့ episode မှာ Oscar Dali ကရနေရမျက်နှာမလဲမှုလို့သူ့စကားနားထောင်နေဆိုတာကိုရှင်းရှင်းလင်းလင်းပြောထားပြီးသား။အဲ့တော့ဒါငါလူတွေဘာတွေလာလုံနေသေးရကွာဘာသဘောလဲတော့မသိဘူးသူလည်းဒီစီစဉ်မှာအကွက်မျိုးစုံလုပ်ပြနေရတော့ ਨੇ ရီရယ် Dragon Stone မှာတော့အခု Dragon Rider အသစ်တွေရနေကြပြီဒါပေမဲ့သူတို့ဇီးရိုက်တွေလည်းစပြီးတော့ပေါ်လာပြီအရန်ကောင်းတဲ့လူတွေတော့မဟုတ်ဘူးအထူးသဖြင့် Earth ပေါ့သူကနည်းနည်းပါးစပ်တရံမျိုးဇီးရိုက်ဇန်တယ် Jeez နဲ့ Off နဲ့တွေ့အခမ်းမှာဆိုလို့ရှိရင်ရီရယ် Off ကရောက်လာတော့ကြောင်တောင်လေးနဲ့အခုငကားလေးရသွားတော့တော်တော်ပြောင်းလဲသွားပြီ။ဆရာကြီးဆိုင်လုံနေရ။အီမွန်နဲ့ဗီကောင်တော့ fight မယ်။အစီပဲဘာညာလုံနေရ။အဲရနေတော့လည်းနောင်နောက်ရနေပြီလားတော့မသိဘူး။အခု၃ယောက်မှာအဒမ်ကတော့လိန်မာတဲ့ပုံပေါက်တယ်။အဲဒါကြောင့်ရနေတော့လည်းသူ့အားကိုးဆုံးဟရဟောတော်တော့လည်းအဒမ်ကိုပဲခေါ်သွားတာ။ယူရှိလည်းပြောရင်တော့မစိုးပါဘူး။စကားပြောရပါရင်ကြီးလိုက်ရင်တော့လိန်မာရင်ကြီးရဲ့ပုံတော့ပေါက်တယ်။သူတို့လည်းအခုတော့တိုက်ပွဲဆောင်ဝင်ရတော့မယ်ပြင်ဆင်နေကြပြီဒါပေမဲ့ episode ကကုန်သွားပြီ season 3မှာပဲမြင်ရတော့မယ် green side ဘက်မှာတော့ emo ကစိတ်တူပြီးတော့တောင်းချမ်းနေရအဲ renew ကိုထောက်ခံနေမျိုးတမျိုးအောင်ပြာကြသွားပြီ vee ကလည်းမီးရှို့ပလိုက်တာသူလည်းအစကအငငယ်ကနိုင်ကျင်ခံရလို့ဘာညာနဲ့နည်းနည်းတော့တနာဖို့ကောင်းမယ်အခုတော့တနာဖို့မကောင်းတော့အရန် crazy ဖြစ်ပြီးတော့ရက်ဆက်တက်လာပြီလူနဲ့မလဲဆင်မပြေဘူးအမေနဲ့လည်းရံဖြစ်အမနဲ့လည်းစကားများမိသားစုနဲ့လည်းမပြေလဲကျွန်တော်လဲရစ်ကလည်းအဲ့အကြောင်းကိုအေကွန်ပြောပြပြီးတော့ခင်းဆန်တွေကနေထွက်ပြေးဖို့ပြောတယ်အဲဒီမှာဆက်နေဟိုကဘာလို့မမှန်မသိဘူးအဲ့တော့လဲရစ်ပြောတဲ့အတိုင်းထွက်ပြေးသွားကြပြီးတော့ Exhaust Pipe ကိုသွားမယ်လို့တော့ပြောကြတာပဲအဲတကယ်သွားမသွားတော့မသိဘူးဒါနဲ့ဒီ episode မှာ Exhaust Pipe ကိုစမြင်ရတယ်အီမွန်က Thailand Lannister ကို Free City Stone နဲ့ညှိပြီးတော့ King's Landing ကိုပိတ်ထားတဲ့သင်္ဘောတွေကိုတိုက်ပြီးကိုပြောတာ။အဲ့တော့သူကိုယ်တိုင်လာပြီးတော့ညှိတယ်။မဟာမိတ်ဖွဲ့ထားတဲ့ Free City မြို့ကြီး၃ခုပါတယ်။ Tyros ရဲ့, Mia ရဲ့, Lys ရဲ့။အခုတော့ Thailand က Tyros မြို့ကြီးဘက်ကိုသွားပြီးတော့ညှိနေတယ်။အဲ့မြို့က Game of Thrones မှာတော့မပါဘူး။အဲ့တော့အခုမှစမြင်ရတာ။ထိုင်းလန်းလည်းနောက်ဆုံးသွားညှိရအဆင်ပြေသွားတော့ရေတက်တွေနဲ့ဗလေရီယံသင်္ဘောတွေသွားတိုက်ဖို့လာနေပြီ။ထိုင်းလန်းလည်းအခုလိုအောင်မြင်အောင်ညှိနိုင်ခင်ကတော်ရယ်လူတို့ပြောလို့ရပါပေါ့နော်။သူနဲ့ပါလာတဲ့သင်္ဘောတွေလည်းအများကြီးပဲ။ Season 3စာနဲ့ဒီတိုက်ပွဲကိုစပြီးတော့တွေ့ရတော့တယ်။ Drift Mode မှာတော့ Ellen နဲ့ Collis Starfa နှစ်ယောက်ရန်ဖြစ်တယ်လို့ဖြစ်ကြတယ်။အဲလင်ကအရင် episode တွေမှာတော့ Adam ကိုသူတို့ PC ကနေပြီးတော့ဘာမှမမျှော်လင့်နဲ့ဆိုပြီးဆုံးမထားတာ။ဘာလို့လဲဆိုတော့ဒီ episode မှာမာသူကရင်ဖွင့်တယ်။သူကိုယ်တိုင်လည်းငငယ်ရအဲ့လိုမျှော်လင့်ခဲ့ပြီးတော့နာကျင်ခဲ့ရတယ်။ Collis ကငငယ်တော့သူ့ရဲ့တရားဝင်သားသမီးအရှိတော့ Bastard ကလေးတွေကိုပစ်ထားတာ။ Ellen ပြောပုံအရတော့နည်းနည်းလေးအောင်လှဲ့မကြည့်ဘူးထင်တယ်။စဉ်းစားကြည့်ရင်လောလောဆယ်ဆယ်ဒီ Collis ကဒီ Westeros မှာအချမ်းသာဆုံးလူ Lannister တို့ Hightower ရဲ့ထောင်ချမ်းသာသေးတယ်။သူဒီကလေးတွေကိုအတိမတ်မပြုတ်ရင်တော့တနည်းနည်းနဲ့ထောက်ပံ့ခြင်းထောက်ပံ့လို့ရရကွာ။ဒါပေမဲ့အခုအလင်ပြောပုံရတော့ Collis ကအဲ့လိုမျိုးမဟုတ်ဘူး။ "तू อ่ะ तू ဖေအေတူမအေခွဲမောင်နှမတွေကောင်းကောင်းမွန်ချင်းရလာကြီးလာတာကိုစစ်စင်းရဲနဲ့ထိုင်ကြည့်ခဲ့ရတာ။ငငယ်ကစားစရာတော့လုံးလောက်မရှိခဲ့ဘူးတဲ့။အဲ့ဒါကြောင့် तू อ่ะ Collis ကိုစိတ်နာနေရ။အခုသားသမီးရေမကြံတော့မှအဖက်လောက်တာကိုလည်းလက်မခံခြင်းကိုဖြစ်နေရဲ့။လူတယောက်ကကို့ကိုနောက်ဆုံးအဖက်လောက်တယ်ဆိုတော့မကြိုက်ဘူးပေါ့။အလင်ကပုံမှန်တွေ့ရတော့နေတီတီကြီးရှိတဲ့ character အခုလိုစိတ်ထဲမကျဉ်တတ်တာတွေအများကြီးတင်ထားမယ်လို့မထင်ခဲ့ဘူး။ဒါပေမဲ့ तू အခုလိုပြောလိုက်တော့လဲတနာဝိုင်း तू ဘာလို့ college pay ရာဒူးတွေအခွင့်အရေးတွေကိုယူဖို့လက်တွန့်နေရလဲဆိုတာကိုတော့ရှင်းသွားပြီ။ပ
police le tu ma ke man ti de lo ne tu de ba ma ro pye ma pyo nai sha u tu le ba lo ti ye da ne a lot daw pye tha le ro ma ti u tu mai ma ti daw ma so lo la ro ma ti u bo rainis ga degeria minami jao so ro tu jao ya le ba me chin de ဘာမဲ့လူလိုက်ရတော့ nest up ပဲဟုတ်ပါမလဲပေါ့နော် nest up ဆိုရင် तू ပဲပြောခံလိုက်တာ तू ကလေးတွေကိုမပစ်ထားဘူး Jon Snow ဆိုလို့ရှိရင် aim over ခေါ်ပြီးတော့သူ့သားသမီးအရင်နေနဲ့ဒန်းတူထားတာပေါ့ဒီ Ellen နဲ့ Collins ရဲ့ scene ကနည်းနည်းလေးရော emotional ဖြစ်တယ်အခု Collins တိသွားတော့သူ့အမတွေပြန်မြင်ဖို့တခုလုပ်ပေးမယ်လို့ထင်ရတာပဲအခုလောလောဆယ်တော့ तू ရော Ellen ရောဟာတင်းမော့ပေါ်ရောက်နေပြီမကြခင် Thailand ခေါ်လာတဲ့ Teriyaki ရဲ့တက်ကြီးနဲ့တိုက်ပွဲဖြစ်ကြတော့မယ်ဘာဆက်ဖြစ်မလဲဆိုတော့စောင့်ကြည့်ရအောင်ပေါ့ The villain ကတော့ Rhaenyra ကသူရှာနေတဲ့နေရာကိုတွေ့သွားပြီဒီကောင်ကတော့ဆောက်ထဲမှာ Sheep Stealer လို့ခေါ်ကြတယ် तू ကတိုးသားစားတာကြိုက်လို့ထင်တော့မကြည့်ဘူးသူဒီဆက်ကြည့်မယ်လို့ထင်ထားတာဒါပေမဲ့ design လေးတော့မိုက်တယ်တောင်ဝင်နေဆိုလို့ရှိရင် unique ဖြစ်တယ်အခုဆိုအကောင်လေးတွေကများလာပြီဆိုတော့တကောင်နဲ့တကောင်ခွဲရလွယ်အောင်လို့ design လေးတွေခွဲပြီးထားတာလည်းကောင်းတယ် Shift Stealer ကတော့ဘယ်သူမှမစီးဘူးတဲ့နေရာကြီးဆိုတော့ claim များခတ်လိုက်မယ်အဲဒါပေမဲ့လည်း Reina ရမှာပါအဲ့လောက် ठी story build လုပ်လာပြီဆိုတော့ရမှာပါအမှန်ဒီ episode မှာတော့ရမယ်လို့ထင်ထားတာဒါပေမဲ့မရသေးဘူးနောက် season ဆောင်အောင်မယ်နောက်မြင်ရမယ်ထင်ပြီးမမြင်လိုက်ရတော့ Alison ရဲ့အငယ်ဆုံးသားလေးဒီရောမယ်အခုဆိုလို့ရှိရင်တော့ ठी စုံနေရ၄-၅ခါလောက်တော့ရှိပြီဒါပေမဲ့မပေါ်လာနိုင်သေးဘူးသူ့ငကားလေးပဲမြင်လိုက်ရတယ်အယောင်လေးကတော့အပြာယောင်လေးတော်တော်လေးလှတယ်သူ့ငကားလည်းအရန်တော့မကြည့်ဘူးအဲ Jess ရဲ့ Vormax အရွယ်လောက်ပဲရှိတယ်ဒါပေမဲ့သူအခု Hightower တက်တင်နေခြိတက်လာပြီးတိုက်ပွဲဝင်တော့မယ်သူ့မတွေ့လိုက်ရတော့တိတ်တော့မကျင်းတဲ့ချင်ဘူးနော်ทีซ่าများနေပြီဆိုတော့ဘယ်ချိန်ပေါ်လာမလဲဆိုပြီးတော့စောင့်နေတာအဲစီဇနာပြီးွားရယ်မပေါ်လာဘူးအဲမင်းတော့မခေါ်ရသေးဘူးထင်ပါတယ်ဒါပေမဲ့လည်းငကားရောင်လေးပြပေးရပဲကျေးဇူးတင်နေရပါပြီနောက်ထူးတာကတော့ဒီ episode မှာ auto ကိုပြန်မြင်ရတယ်ဒါပေမဲ့ तू ကဘယ်ရောက်နေရလဲတော့မသိဘူးမြင်ရတော့တော့အချုပ်ခန်းလေးရောက်နေရပုံပဲလူကလည်းနည်းနည်းစုပ်ပြက်ဖြစ်နေရယ်သူကင်းစံနေကပြန်သွားတော့က high garden ဒါမှမဟုတ်ရင်အိုးတောင်ပြန်မယ်ဆိုပြီးတော့ထွက်သွားတာအဲဘယ်ချိန်ဘယ်နှောင်းမှမိသွားလဲတော့မသိဘူးမမိတော့တော့စောင်းထဲမှာလည်းမပါဘူးသူအဖမ်းခံရတာပိုးထင်တာဖြစ်နိုင်တာနှစ်ခုတော့ရှိရပါတော့နော်သူအိုးတောင်ပြန်ရင်းနဲ့ဂျာထဲမှာ Renera ကိုထောက်ခံတဲ့တက်ကလူတွေဖမ်းလိုက်တာလားဒါမှမဟုတ်လို့ရှိရင် Aemon က Laris ကိုသူ့အဖိုးပြန်ခေါ်ခိုင်းတော့ကမကျေနပ်လို့ဘယ်သူမှမသိအောင်တနည်းအားမှာဖမ်းပြီးဖွက်ထားတာလားတော့မသိဘူးဘယ်တော့ခုပိုဖြစ်နိုင်မယ်ထင်ပါတယ်။အော်တိုကဘယင်းအဖိုးဆိုတော့ Laris လည်းအလောက်တော့မလုပ်ရဲလောက်ဘူးလို့ထင်တာပဲ။ဒါပေမဲ့ပြောလို့တော့မရဘူးစောင့်ကြည့်ရမှာပဲ။ကဲနောက်ထပ်ဆွေးနွေးချင်တာကတော့ Alison နဲ့ Renera အဲပို episode 3တော့က Renera Alison ကိုလာတွေ့ရဲ့အခန်းတော့အသိပြီးတော့သဘောမကျဘူး။အခုလည်း Alison က Dragon Stone ကိုလာပြီဆိုတော့နည်းနည်းအောင်စိတ်ညစ်သွားတယ်။အဲဘာလဲပြန်ပြီးလဲပို့ဆိုပြီးတော့ပေါ့နော်။ဒါပေမဲ့ကြည့်လိုက်တော့ဒီကောက်အရင်တော့မစိုးဘူး Alison က Renera လိုတော့မဟုတ်ဘူး offer လေးရောယူလာတယ် Aemon မရှိရတဲ့အခါလက်နက်ချပြီးတော့ King's Landing ကိုတင်ရလွယ်အောင်စီစဉ်ပေးမယ်တဲ့သူနဲ့သူသားသမီးတွေကိုတော့ချမ်းသာဝင်တောင်းတယ် Renera ကခြားသူတွေကို okay ပေမဲ့ Aemon ကိုတော့မပေးနိုင်ဘူးလို့ပြောတယ်အဲ့ဒါကို Alison လက်ခံလိုက်တာကိုတော့တိတ်မကြိုက်ဘူး Aemon လည်းဘာပဲလုပ်ခဲ့လုပ်ခဲ့သူ့သားပဲလေပြီးတော့ဟိုကဘယင်ဖြစ်ရှင်ခဲ့ရလဲမဟုတ်ဘူးသူနဲ့ Auto အတင်းလုပ်ခိုင်းလို့သာလုပ်ရတာအလို့သူတောက်တက်မယ်ဆိုတာကိုလူတွေလက်ခံလိုက်တာကိုတော့အလစ်ဆန်တော့လည်းမကြိုက်ဘူးဒါပေမဲ့ကံကောင်းစွာနဲ့တော့အီဂွန်ကကင်းစ်လန်နေမှာတော့မရှိတော့ဘူးရနေရာနဲ့အလစ်ဆန်နဲ့အခုသဘောတူပြီးပြန်တဲ့တို့တော့ရှိနေပြီဒါပေမဲ့အီဂွန်ကိုရှာမတွေ့တော့ရင်တော့ပြဿနာဖြစ်အောင်မှမြင်အောင်သေးတယ်စီစဉ်တူကတော့ဒီမှာပြီးသွားရပေါ့လေအမှန်အပီဆိုဒ်၈ခုလည်းနဲ့တိတ်တော့မလုံလောက်ဘူးအရန်တို့လေစီစဉ်မှာမှလို့ပြီးခံနေကြီးကြီးမားမားဘာမှမဖြစ်သွားတာကိုတော့တိတ်တော့အားမရသလိုမျိုးခံစားရတယ်ပေါ့နော်ကြိုက်တာလည်းရှိသလိုမကြိုက်တာလည်းရှိရပေါ့နော်ဒါပေမဲ့ပိုးနေနေကတော့စီစဉ်1လောက်မကြိုက်ဘူးဘာလို့လဲဆိုတာကိုတော့စီစဉ်2 review လုပ်တဲ့ခါကျမှသိချပြပြမယ်ပိုးရဲ့ဗီဒီယိုလေးကိုနားထောင်ပြည့်လူအားလုံးကိုကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုသဘောကျတဲ့ကူညီပေးခြင်းနဲ့ဆိုလို့ရှိရင်တော့ Facebook မှာ like and share နဲ့ YouTube မှာ like and comment လုပ်ပြီးတော့အားပေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်တာ